လိမ္မော်သည်ကိုပစိန်နဲ့ခုတ်တဲ့အတိုင်းပြီမှာငါတို့နေရဲ့အောက်တန်းစားတွေလွင့်ပြက်သွားတဲ့အမိုက်ကိုလူရင်ကျေးတွေကမ်ပိန်းလုပ်ပြီးမြောင်းနေလိုက်လိုက်ဆေးရတာငါတို့နိုင်ငံရဲ့ရေးကြီးခွင့်ကျယ်အလုပ်ပဲပြည်တစားကိုအကျွေးနဲ့ငှားပြီးလိန်ဆက်ဆန်တက်ကြတဲ့တချို့ယောက်ျားတွေဟာဖုံနှိမ်ကန်နှိမ်ညံနှိမ်မှကြောက်လို့အိမ်ကထမိန်တန်းဆိုဝေးဝေးကရှောင်နေအနန္တောအနန္တငါးပါးပြစ်မှားမိလို့ကန်ကြီးထိုက်တဲ့ထဲမှာခလုတ်တိုက်ချော်လဲတာကအစမိုးရွာလေတိုက်တကြိုးပြက်လို့လူသေးတာအဆုံးအားလုံးအကျုံးဝင်နေမသိဘူးလွတ်လပ်ရင်းနေဆိုရလမ်းပိတ်စော်ရတဲ့နေပဲကျောင်းမှာကာယချင်းဆိုရမျက်နှုတ်ရတဲ့အချိန်ပဲအရသမားမယားတကားပိတ်အရိုက်ခံရရင်အတိတ်ကံညံ့လို့သူ့ဝိကျွေးသူဆက်ရတာပဲလမယား꽌ပြီးဟိတ်ဆိုအဖေကနောက်မိမထက်ယူတာဒုံနိုင်ငံရဲ့လေကားသုံးချက်ဖီလိုဆိုဖီပဲအမေခမယားဒုက္ခတုခပြီးပခုံးပေါ်ဒင်းရင်ကလေးကိုတတလုံးရှာကျွေးရတော့တာဒုံနိုင်ငံရဲ့ဈေးမင်းရဲ့စုတ်ထိုးဥပဒေတစ်မျိုးပဲလူကြီးတွေဘလောက်မှားမှားလူငယ်တွေမှာပဲအဖြစ်ရှိတယ်မြေမျိုးခံရတဲ့ဟိုအဲ့ရဝင်ပုံမြင်ကိုကြားဘူးကြရဲ့မော်တာငရဲ့အိုချဲမှာလဲစီဘူးတွေကအပြည့်လေးနာမကျန်းဖြစ်ပြီးဟေးဆိုကိုရဆိုင်ကဒေါက်တာရန်ကုစီတော်အတန်နဲ့လူလောက်တာမဟုတ်ဆက်ဆေးနဲ့လူလုံနေကြရတဲ့ဘဝပြီအိမ်မက်ထဲမစင်ပုံကြီးတွေ့ရင်မနဲ့ထီတာပြေးထိုး KTV ရောက်လို့မူလာရင်ငကနီတချင်းထားဟေဘဝဆိုတာစစ်ဖြုတ်ထားတဲ့ဘောင်းမီတစ်ချဲဝေးရတယ်လို့ဘသူမှစောက်ယူဆိုင်စရာမလိုလားတနေ့ပလုံးအလေလိုက်လာတဲ့တို့လမ်းထဲကကလေးတွေဇမေဝဲနီးမှလက်ပူတိုက်ပြီးဘိုးဘိုးကြီးနဲ့နန်းပန်းသွားဆန်း why နဲ့ mean because နဲ့ဖြေး did နဲ့ mean fact 2ပြလင်ကောင်းတာကောင်းရဖို့များဆိုတို့လမ်းထဲကအပြူကြီးတွေဟာမြနန်းတွေအပူပြေးကန်လက်ပေါ်ချင်ရင်ဟိုကာထာ3ခောက်ရွတ်ထီပေါက်ချင်ရင်ဒီကာထာ5ခောက်ရွတ်လက်ကြောတာတင်းတာကိုနဝင်းအကြောင်းသိချင်လို့မိုးလင်းပေါက်ထိုင်ဆောင်ကြတဲ့သူတွေကြီးပဲပတိကြကြစိတ်ရင်ချမ်းသာထီပေါက်နိဗ္ဗာန်ရောက်မယ်ထင်နေချာတော့မယ်ညောင်မင်းပတ်ဝိုင်းထားတဲ့နေနံဖရားတွေခမရလဲရွှဲရွှဲဆိုခိုက်ခိုက်တုံလို့ငိုချဖို့အဆင်မပြေလို့ဒါငါမှရည်လိုက်ရမြင်နေကြားနေရတာတွေကတစားမှရည်စရာမကောင်းတဲ့ပြက်လုံးတွေ